ပရိသတ်များအားလုံးပဲမင်္ဂလာပါရှင် Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါတယ်ဒီနေ့ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ဒီကနေ့မှာပဲချစ်သူလေးနဲ့ရွှေလက်တွဲသွားပြီဖြစ်ကြောင်းပုံနဲ့တကွပြသလာတဲ့ Anonymous အကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးအောင်းသွေးတော်လာမင်းကြီးဆိုတဲ့စာသားနဲ့အောင်းမြင်ခဲ့တဲ့အဆိုတော် Anonymous ဆောင်ထားလိုက်ပါဆိုတဲ့တဲ့ချင်းနဲ့အကြီးအကျယ်အောင်းမြင်မှုရရှိခဲ့သူဖြစ်ပါတယ်တချင်းတပုတ်ကနေစလို့တနိုင်ငံလုံးအနက်အောင်မြင်ခဲ့တဲ့ Anonymous ဆောင်သူဝါသနာပါတဲ့အမှုပညာလမ်းကြောင်းပေါ်ကိုဆက်လက်ရှောင်းလန်းနေစေဖြစ်ပါတယ်။ဒီကနေ့မေလ၁ရက်နေ့မှာတော့ Anonymous နဲ့ပတ်သက်ပြီးတော့သတင်းတချို့ကလူမှုကွန်ရက်ဆက်မျက်နှာပေါ်မှာပြန့်နှံ့နေခဲ့တာပဲဖြစ်ပါတယ်။ Anonymous ဆောင်ဖြူးမျိုးကသူ့ရဲ့ချစ်ရသူနဲ့ချစ်သူမိန်းကလေးနဲ့လက်ထပ်ခဲ့ပြီးဖြစ်ပြီးမင်္ဂလာပွဲကျင်းပခဲ့ပြီလို့သိရှိရပါတယ်။Anonymous ကတော့အမှုပညာလောကမှာစ조사နေစေကာလမှာပဲသူချစ်ရတဲ့ဘဝလက်တွဲဖို့ကိုလည်းရွေးချယ်ခဲ့ပြီးဖြစ်ပါတယ်။ Anonymous တို့ချစ်သူနှစ်ဦးသက်ဆုံးနိုင်ထောင်ပြပျော်ရွှင်စွာနဲ့ပေါင်ဖက်နမ်းကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်နော်။ Anonymous ဟိုကနေမြန်မာနိုင်ငံမှာမသိတဲ့သူရှိမယ်လို့မထင်ပါဘူးနော်။အခုချိန်ထိလေ Anonymous ရဲ့စမ်းကကြမသွားပဲနဲ့အောင်မြင်နေစေပဲဖြစ်ပါတယ်။Anonymous ကပျော်ပျော်နေတတ်တဲ့သူဖြစ်ပြီးတော့သူ့တငယ်ချင်းတွေသူ့အနားမှာရှိနေတဲ့သူတွေအားလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်။ Anonymous ကအလှအတန်းတွေကိုလည်းရရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုန်းကြီးတွေနဲ့တက်ကြီးရွယ်အိုတွေကိုလှူဒန်းနေရှိပါတယ်။ပရိသတ်တွေကိုအရင်ချစ်တဲ့ Anonymous ကမကြာခဏဆိုသလိုပုံအသွင်လေးတွေတင်မရနဲ့လိုင်းတွေနာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲတဲ့ရက်ပိုင်းအတွင်းကပဲ Anonymous ကတဲ့ကြီးအဖွားတူကိုပတ်စံတွေနဲ့စားစရာတွေတောင်းလူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူရဲ့ Facebook စာမျက်နှာထံမှဝေမျှထားခဲ့ပါတယ်။ပရိသတ်တွေကလည်းအဲ့ဒီနှုတ်ရလေးကိုတဆင့်ပြန်လဲရှယ်ချပြီးတော့ Anonymous လေးလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်။ဒီကနေ့မှလည်း Anonymous နဲ့ပတ်သက်ပြီးသတင်းလေးတခုက online ပေါ်မှာတော်တော်လေးကြည့်ရထနေရပဲဖြစ်ပါတယ်နော်။Channel B ပရိသတ်ကြီးရဲ့အတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်။အမှုပညာသတင်းလေးတွေကိုပေါပေါပပလေးကြည့်ကြတယ်ဆိုရင်တော့ Channel B ကို Subscribe နဲ့နှိပ်ခဲ့ပေးဖို့မမေ့နဲ့နော်။အဆုံးထိကြည့်ပေးကြတဲ့ပရိသတ်အားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။